တစ်တော့မှာမင်းတို့မှာအမြတ်တာပြိတ္တတွေပြရင်လို့မင်းတို့ကခေါ်လိုက်နော်ဆက်ဆက်လိုက်မင်းလားပါနော်တောက်ရရလားကျွန်တော်နာမည်တောက်ရတက်ခိုင်နော်အမြတ်တာရဲ့ဆရာတစ်ပည့်တော်ရောဒီနေ့တော့အမြတ်တာဇလန်လွဲကိုခဏနားထားတယ်တခြားဇလန်လွဲရိုက်ပြီးဒါရှူတင်ရောက်နော်တခြားဇလန်တွဲလေးလည်းအပေးပါကျေးဇူးတင်ပါတယ်ကျေးဇူးပါဒီကျွန်တော်ဝီလက်တရားဒီမှာကျွန်တော်ဝီလက်ကနေပြီးတော့ subscribe ပန်းစီလေးဝီလက်ပန်းစီလေးပြောရမှာကတာပြောဒီမှာဒီထဲမှာတော့ပစ္စည်းတွေစုံနေပါလေလည်းမသိပြီးမှပဲအေးစေးပွင့်ကြည့်တော့ရန်ပြောတယ်ရန်လဲကျေးဇူးတင်တယ်နော်အဲဖမ်းပါရှိဖို့ရှိဖို့ရေးစားရှိတာရှိရဘူးရှိရှိမရှိမရှိဘူးလေပြောရပြောပြဒီမှာတက်တော့အဲ့လိုရေးရလို့လားရှိရှိ